Hello May, mingla ba kanya? ကျွန်တော်စွာရရိမ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ကြုံရဆုံရကာသမဘွားရဲ့အပိုင်း၈နဲ့၉ပဲဖြစ်ပါတယ်ခင်ဗျာဒီစီစဉ်လေးမစတင်ခင်လေးမှာကျွန်တော်စွာရရိမ channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတိအတိတင်သမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှာရှိတော့ကောင်းလောင်းလေးကိုလည်းနှိပ်ပေးတော့ပါအောင်လို့ထပ်မံတောင်းဆိုပါရစေ။အောက်ကူမွေရ1968ခုနှစ်ပူပြင်းလာသောလွေရာသီညတညတိတ်ဆိတ်ငြိမ်သက်ကပူလောင်အိုက်ဆိုင်နေသောလွေလယ်လရဲ့ညတညမှာတော့ GNC ကုန်းကားတစ်စင်းဟာတဝူးဝူးအောင်မြင်ရန်ကုန်မှတောင်ကြီးသို့ဥတီထွက်ခွာလာနေပါတယ်။ထိုကားပေါ်မှာတော့ဥမောင်မောင်နဲ့ကိုကျော်တို့တူဤနှစ်ယောက်ပြင်းကြီးလေးတွဲစွာမောင်းနှင်လိုက်ပါလာခဲ့ပါတယ်။ပူလောင်အိုက်ဆက်နေတဲ့နှွေညရဲ့အရှင်ကြောင့်ညပင်ဖြစ်တော်လဲကားဘိန်းများကလေပူများဖြင့်ပြေကပောက်ကွဲလူမတက်ပင်ပူလာနေပါတယ်။ဒုစင်ကာလာများကမော်တော်ကားရှာပါလာသောခစ်ပြစ်သဖြင့်ကုန်းများအစမတန်တင်းဆောင်လာခြင်းသည်လဲမနိုင်ဝင်ထန်းကရုံနေရသောကားတယာများ၏အပူရှိန်ကိုထက်မှန်တိုး၍ပူလောင်လာစေသောအကြောင်းရင်းတစ်ရပ်အဖြစ်ပါဝင်ပါတယ်။ကဲငါတူရေညစာစားပြီးကလေးကမောင်းလာတာနေ့လေကပူထားတဲ့အချိန်ရေဒီတစ်ခါဝိန်များသွားတာရေဘီးတွေအရန်ပူနေလောက်ပြီကွာခဏနေတာယာပွင့်သွားရင်မလွယ်ဘူးဟာကညုတ်ကွင်းရောက်ဖို့ကလည်းအတော်လိုသေးတယ်ဟုတ်ကဲ့ဦးလီဒါဆိုခဏရက်လိုက်လीစဉ်ဆန်ကြည့်မယ်ဆရာဘင်းကလည်းပါနေပြီတိတ်စိတ်မချဘူးဗျခဏနေပွင့်သွားရင်မလွယ်ဘူးအေးလीဒါဆိုဖေးချရက်လိုက်မယ်လीအချိန်နေကြည့်လိုက်ပေါ့ဟုတ်ကဲ့ဦးလီဦးမောင်မောင်လည်းလမ်းဘေးမြင်ကြည့်သောနေရာကိုရှာကကာအာလမ်းဘေးချရက်လိုက်ပါတယ်ကိုကျော်လေးကားပေါ်မှာတာယာခောက်စမ်းရင်ပြုတ်လုထားသောဒုတ်ကိုယူကကားအောက်သို့ဆင်းသွားပါတယ်။တာယာကိုဒုတ်ဖြင့်ခောက်ကြည့်၍ထွက်လာသောအတန်ကိုနားထောင်ခြင်းဖြင့်တာယာ၏လေအနှဲအများကိုသိနိုင်သောပညာကတစ်ချိန်တစ်ခါကမြမပီရှိကားစပယ်ယာတို့ရဲ့အခြေခံတက်အပ်သောပညာရပ်တစ်ခုပဲဖြစ်ပါတယ်။အခုလေကိုကျော်တယောက်ကားတာယာကိုခောက်လိုက်ပြီးထွက်လာသောအတန်အားနားထောင်ကြည့်ခြင်းဖြင့်လေပေါင်းချင်းအပြည့်ရှိနေတာကိုသိရှိရပါတယ်။ဒါပေမဲ့တာယာရောက်ခွေပါလက်နဲ့ကန်ယူစမ်းသပ်ကြည့်စရာမလိုတော့အောင်အမှုရှိန်များကတထောင်ထောင်ထားကနေပါတယ်။ဦးလေးလေကတော့တလုံးမှမရောဘူး။ပူတာကတော့တာယာရောက်ခွေပါမိထတောက်မတက်ပူနေပြီပြို့တော်တော်ကြာနားမအေးလောက်မှမဟုတ်ရင်ပွင့်သွားလိမ့်မယ်ဗျ။အေးဟုတ်လား။အချိန်ကလည်းခုနစင်ကျေတော့အမိထောင်နေတာတောင်ကြာပြီဆိုတော့မြင်လဲနဲ့နေပြီ။မထုဘူးကွာ။ဒီမှာပဲညအိပ်ပြီးမနဲ့မအစောထမောင်းမယ်။ဒီနားကလေးလေးတဖြည်းဖြည်းနဲ့အိပ်လို့ကောင်းမှာကွာ။ဥမောင်လေးပြောပြောဆိုဆိုနဲ့ကားပေါ်မှာစင်းကဘေးဘီဝဲရအားဒံမီနဲ့ထိုးကကြီးလိုက်ပါတယ်။ထိုအခါမှာမြင်လိုက်တာကမျက်စိတစ်စုံကွင်းမြင်တဲ့အတူအဖြူရောင်ပျောက်ကအညူရောင်ဘက်သို့ပြောင်းစပြုတ်နေပြီဖြစ်တဲ့အုတ်ဂူနှလုံးအားတွေးလိုက်မိပါတယ်။အုတ်ဂူပေါ်မှာဇလုံးများကတော့ဖတ်မြနိုင်လောက်အောင်ကိုပျက်စီးနေပါပြီ။မောင်နှမလား၊တားအမီလား၊တားအဖလား၊ဇနီးမောင်နှံလား၊တမီးကြီးစားလားတော့မပြောတတ်ပါဘူး။အနည်းနာမှာကြေးရွာဟူ၍ပြပြပင်မမြင်မိပါဘူး။ဟုတ်တယ်ဟုတ်ထင်ရအောင်လည်းပဲပြေးကြည့်မှဒီအုပ်ကနှလုံးသာတီတီကြီးတီးရှိနေပါတယ်။အသေးငယ်သူများဖို့ညတကောင်မှတွေ့မြင်လိုက်ရတဲ့မြင်ကွင်းကထိတ်လန့်ခြောက်ခြားပွေရာအတိဖြစ်နေပါတယ်။ဒါပေမဲ့လမ်းပေါ်မှာဘဝအတွက်ကြိုးစားရုန်းကန်နေရတဲ့ကာသမာများအဖို့တော့ထိုးထိုးသောမြင်ကွင်းတွေကတူပြီးမဆန်းတော့သောအရာများပဲဖြစ်ပါတယ်။ကဲဦးလေးကားပေါ်မှာပဲအိတ်လေကျွန်တော်ကတော့ဂူပေါ်မှာပဲတွားအိတ်လိုက်မယ်။လေလေးကလည်းတဖြည်းဖြည်းဂူကလည်းခေါင်းကြီးမိုင်းကအမြင်လေးလှုပ်ထားတာဆိုတော့အိတ်လို့ကောင်းမယ်ပုံပဲဗျ။ဟုတ်ကောမင်းမကြောက်ဘူးလား။အာမကြောက်ပါဘူးဗျာ။ငယ်တော့ကဆိုရွာထဲကတင်းကြိုင်ထဲမှာတော့ပြေးလွှာစော့နေကြပါ။အေးအေးဒါဆိုလည်းပြီးရောကွာ။ကိုကျော်လေးပြောပြောဆိုဆိုပင်အဲ့ရလေးနဲ့ဓာမီယူကအုတ်ကူရှိရာဘက်သို့ထွက်လာခဲ့ပါတယ်။အုတ်ကူနှလုံးနဲ့တလုံးပေါ်သို့အဲ့ရလေးဖြန့်ခင်းကအိတ်လိုက်ပါတော့တယ်။ခေါင်းပေါ်ခေါင်းချပြီးမကြခင်မှာပဲကိုကျော်တယောက်အိတ်ပျော်သွားခဲ့ပါတယ်။အဲ့ဒီချိန်နားထဲမှာကြားလိုက်ရတဲ့အဝတ်စလေးတိုးတဲ့တဲ့တဲ့ကြောင့်ကိုကျော်တယောက်စက်ကနေလန်နိုးလာခဲ့ပါတယ်။ဘာပါလဲ။တခုလားတပြားလား။မျိုးလုံးကမဖွင့်သေးပဲအရင်ဆုံးစဉ်းစားမိတာပါ။ဟုတ်ပြီပဲလေ။ခစ်ကာလအချိန်တွေကလုံခြုံမှုအာမခံချက်လုံးဝမရှိသေးတဲ့အချိန်မို့တရက်ထက်လူစုတခုများကိုသာကာသမာများကြောက်နေရသည့်အချိန်လည်းဖြစ်ပါတယ်။ကိုကျော်မျိုးလုံးအစုံကအိတ်ချင်စိတ်နဲ့မနေ့ပြူးပြဲဖွင့်နေတာတော့မရတော့ပါဘူး။ပင်မမှုအရေးပြတ်မှုများကအစွမ်းကုန်ဖျဲထားသောမျက်လုံးများရဲ့မြင်ကွင်းအားဝူရဝါလောက်သာမြင်ကွင်းပေးနေပါတယ်။ဒုစင်မှာပဲအေးဆက်နေသောလက်နှစ်ဖက်ဖြင့်လယ်ပင်အား
ဆုတ်ကိုင်နှစ်ခံလိုက်ရတာကိုယုတ်တည်းခန်းစားသိရှိလိုက်ရပါတယ်။ထို့အထီးအတွေ့ခန်းစားမှုကြောင့်ကိုကျော်တယောက်တကူလုံးရှိစစ်သည်မွေးညင်းများနဲ့အတူကောင်းရှိသပင်များပါထောင်ထသွားသလိုခန်းစားလိုက်ရပါတယ်။မိမိသာဖွင့်ရနေသောမျိုးလုံးအစုံကလည်းဇီးကွက်ပင်အရှုံးပေးရလောက်တဲ့အထိပြူးကျင်သွားခဲ့ပါတယ်။ရင်ဘတ်ပေါ်မှာလည်းလေးလံတဲ့အရာတစ်ခုခုတဖြည်းဖြည်းပြကျလာနေတာကိုခန်းစားနေရပါတယ်။ဒါကြောင့်မြင်ခွင်းအားတေးချကြည့်လိုက်တော့သပင်ပါလျားနဲ့အသားစာများပဲ့ရွဲ့ကျနေတဲ့မိမတယောက်ရဲ့မျက်နှာကိုတွေ့လိုက်ရပါတော့တယ်။နားထဲမှာလည်းငါအုပ်ကူပေါ်မအိမ့်နဲ့အခုထသွားဆန်းထလေအခုထသွားဆိုသောကြောင်းမဲ့ဖွဲ့အတန်ဆိုးကြီးကိုကြားလိုက်ရပါတယ်။ကိုကျော်တယောက်ခေါင်းမွေးများပင်ထောင်ထသွားအောင်ပင်ကြောက်လန့်သွားခဲ့ပါတယ်။အမလေးဟုပင်မအော်နိုင်လောက်အောင်အတန်တို့လည်းစွန့်အပ်သွားခဲ့ပါတယ်။စိတ်ထဲမှာလေဟုတ်ကဲ့မအိတ်တော့ပါဘူးသွားပါမယ်လို့ပြောမိတဲ့တပြိုင်နဲ့အေးဆက်နေတဲ့လက်နဲ့အညစ်ခံထားရခြင်းမှာရုတ်ချီဆိုသလိုလွတ်မြောက်သွားခဲ့ပါတယ်ထို့သူလွတ်မြောက်သွားတာနဲ့တပြိုင်နဲ့တေယူတိုင်းကားတွေကတိုင်းသမားများပင်ထိုင်ကိုသွားလောက်စေနိုင်သောလေးဤလှင်မြန်နှုတ်ထက်သာသောမြန်နှုတ်ဖြင့်အဲ့နေရာမှာထကအိယာကိုပါတိမ်ကျုံပြီးလက်ထဲတွင်ပွေပိုက်ယူလိုက်ပါတယ်အဲ့နောက်တေးရဲမှာအာပြန်ကြည့်လိုက်တော့ဒရင်ကအတွင်းမျက်စိတမိတ်အတွင်းမှာပဲဖြတ်ခနဲပျောက်ကွယ်သွားပါတယ်ကိုကျော်တယောက်ဇဝေးစွာပင်ဖြစ်သွားခဲ့ပါတယ်စိတ်ထဲမှာလည်းဟင်ဘယ်ရောက်သွားပါလဲငါမျက်နှာတေးကြပါတယ်ဒါမှမဟုတ်အိတ်ချင်မှုတူအိမ်မက်မက်ပြီးအမြင်မာတာလားဒေါ်ဘီကွာဆက်အိတ်ရမှာလဲစိတ်ကမတန့်တော့ဘူးကားနာမှာပဲငုတ်တော့အိတ်တာကောင်းပါတယ်လို့တွေးပြီးကိုကျော်တယောက်ကားရှိရာဘက်သို့သွားခဲ့ပါတယ်ဒေစင်နေသောညရှံမှာတော့ကိုကျော်ဤဖနက်တန်ကတစ်ဖက်ဖက်နဲ့ထွက်ပေါ်နေပါတယ်ဦးမော်လေးကိုကျော်ရဲ့ဖနက်တန်ကြောင့်နိုးလာကလှမ်းမေးလိုက်ပါတယ်။အေးငါတို့မေးဘူးလားဘာလုပ်နေကြလဲကြောက်လို့လားကွာဟုတ်တယ်ဦးလေးအဲ့ရင်လန့်သွားလို့ဗျအေးမင်းနဲ့ရောက်ကြောက်မဟုတ်တာကြာနေတာပဲလာလာခေါင်းကနဲ့လိုက်ငါတော့ပူးလို့အိမ်ပြော်ဖို့ဖြစ်နေတာအတော်ပဲကွာအုတ်ကူပေါ်မှာပဲငါတော့အိတ်တော့မယ်ကိုကျော်လဲကြုံခဲ့ရတဲ့အဖြစ်အပျက်ကိုမပြောတော့ပဲနေလိုက်ပါတယ်တကယ်တည်းချောက်တာဟုတ်မဟုတ်တေချာတိကျင်တာရဲ့အပြောကြည့်တဲ့ဦးလေးရဲ့တတိကိုတိကျင်မိတာကြောင့်ရင်ကုန်နှုတ်ပိတ်နေလိုက်ပါတယ်။ဦးမောင်လည်းအဲ့ရလက်ယူကခတ်တီတီမဲ့ကားပေါ်မှာဆင်းကအုပ်ကူစီတို့သွားလိုက်ပါတော့တယ်။ကိုကျော်လည်းခေါင်းငန်းထဲမှာပဲခုံပေါ်ထိုင်၍ငုတ်တုတ်အိတ်ငိုက်လိုက်ပါတယ်။တွေ့စင်နေတဲ့ညမှာတော့ပိုးကောင်ကလေးများရဲ့တစီစီမိသားများမှအပမိသည့်အတန်ကိုမှမချရပါဘူး။တဖြည်းဖြည်းလေးလံလာတဲ့မျက်လုံးအစုံကအိပ်ပျော်ချင်းရဲ့နန်းလမိတ်အတွင်းသို့ဝင်ရောက်မယ်ကြံကရှိသေးဒုတိယချင်းဇီးကွက်ခဲ့သူပြူးကျဲသွားစီသောအကြောင်းအရာတစ်ရက်ကပေါ်ပေါက်လာပါတော့တယ်ထိုအရာကတော့ညရဲ့တိတ်ဆိတ်မှုကိုထိုးပေါက်ထွက်လာတဲ့ကြောက်လန့်တကြားအော်ဟစ်လိုက်သောတတ္တိငယ်ကြီးဥမောင်ရဲ့အော်တံပဲဖြစ်ပါတယ်ခမညာအာတေးရဲမကြီးဟာလှုပ်ချပါအောင်ဟာမောင်ကျော်ကြီးတေးရဲဟာတေးရဲမဟာဟာတကယ်တေးရဲဟာအာဦးမောင်ရဲ့ကြောက်လန့်တကြအော်တန်နဲ့အတူတံမီတဝင်းဝင်ထိုးကခြေတန်တပုတ်ပုတ်နဲ့ကာစီတို့ပြေးလာနေတာကိုတွေ့လိုက်ရပါတယ်။အဲဒီနောက်ကတ္တကကိုဒုံကလေးမြောင်ဆွဲဖွင့်ပြီးလုံထွေးမရှူလာတဲ့အိယာလက်ကိုကာကောင်းကန်းနဲ့တို့ဘုံကလေးပြစ်တင်သွင်းလိုက်ပြီးလူပါနောက်ကနေကုန်တက်လိုက်ပါတော့တယ်။အဲဒီနောက်တဆက်ထဲမှာပဲကားကိုဝူးကလေးအော်မြောင်ဆက်ကိုနှိုးလီပါကိုနှင်းပြီးအခုခေတ်လမ်ဘော်ဂနီပြိုင်ကားများထိုင်ကိုရောက်လာတဲ့အမြန်နှုံးနဲ့မောင်းပါတော့တယ်။ကိုကျော်လေးဦးမောင်ကိုကြည့်ပြီးအန်အော်ကြောင်ငေးသွားခဲ့ပါတယ်။ဒါကြောင့်မေးလိုက်တော့ဦးလေးဒီလောက်အပြင်းအမြန်ပြီးကားမောင်းကြမ်းတာဒီတစ်ခါပဲတွေ့ဘူးတယ်ဗျာ။ယုံတော့မယုံနိုင်ဘူး။ထိုကားမှဦးမောင်လေးသတိပြန်ဝင်လာဟန်ဖြင့်ဝူးကလေးမြောင်တပြင်းချပြီးကားအရှင်အားပြန်လျှော့လိုက်ပါတယ်။ပြီးမှကိုကျော်အားခွေးကောင်လေးငါမေးတော့ကတရေတကယ်ချောက်ခံရရင်ချောက်တယ်သေးချာမပြောဘူးပြောရင်ငါအဲ့ဒီအုပ်ကိုဘယ်သွားအိမ်မလဲကွာအခုတော့လန့်ပြီးသေတော့မလို့ဦးလေးပဲကျွန်တော်ကြာယောက်ျားမဘူးလားဘာလားနဲ့ဟာပြီကျွန်တော်လဲဦးလေးကတော်တော်တက်တီကောင်းတယ်ထင်လို့အထင်ကြီးသွားတာနဲ့ပြောမနေတော့တာပါပြီးတော့တကယ်တရေချောက်တာလားအိတ်ရှင်မူလူနဲ့လန့်သွားတာလားသေချာသိကျင်တာရဲ့ကြောင့်ပါဦးလေးရဲ့ဦးမောင်လဲအဆက်ပြေရဲလိုက်ကအေးမတီးဘူးလေကွာမင်းကလန့်ပြီးအော်လိုက်တယ်မကြတာရဲ့ကုန်းချောင်းချောင်းနဲ့လာနေတာဆိုတော့မင်းပါမင်းကြောက်ပြီးမအိပ်ရဲလို့ပြန်လာတဲ့ထင်တော့ပေါ့ကွာချုပ်တယ်ပြောရင်တော့ငါဘယ်တော့အိပ်ပါမလဲငါလည်းတကယ်မတွေ့ဘူးသေးတော့ကို့ဘာသာကိုတော့မကြောက်ဘူးထင်တာပေါ့ဟာကျွန်တော်ကမှကြောက်လုံးလုံးအော်တာမှအတန်ကိုပျောက်သွားတာဗျဘလို့မှအောင်မထွက်တော့တာပြီးတော့အိပ်ရလည်းအမြန်ယူပြီးပြန်ကြည့်လိုက်တော့တရေမကမရှိတော့ဘူးလေအဲ့ဒါနဲ့လူလဲဥကြောင်ကြောင်ဖြစ်သွားတာတကယ်လားအိမ်မက်လားပေါ့
အဲ့ဒါစဉ်းစားရင်ပြန်လာတာထပ်မတွေ့ရတော့ဘူးလေ။ဟောဒါနဲ့နေပါဦး။မင်းငူ၆တော့လေအုတ်ကူပေါ်အိတ်နေတော့မို့လား။ဟုတ်တယ်လေဦးလေးရဲ့။အုတ်ကူပေါ်ကလည်းအောက်စင်းလိုက်ရောပျောက်သွားပြီးထပ်မ၆တော့တာဗျ။အေးငါလည်းအဲ့လိုပဲဟာ။ငါကနှခါတောင်းကွာ။ပရမတ်ကအုတ်ကူပေါ်အိတ်ရလေခင်းပြီးအိတ်မလို့မှေ့တော့ရှိသေး။ငါအပေါ်လာမအိတ်နဲ့ပွားစံလာပြန်ပြီးနောက်တယောက်သွားဆိုတဲ့အတန်ကြားလိုက်ရတော့ငါလည်းဘာလဲဟာဆိုပြီးဂူဘကဆင်းဟိုဟိုဒီဒီတမ်းမီနဲ့ထိုးကြည့်တာကွာ။ပါသားမမကြရတော့ပြန်မှုဟဲ့ဒါနဲ့ငါလဲနာကြမှားတာဖြစ်ပါလိမ့်မယ်ဆိုပြီးပြန်အိတ်တာပေါ့ကွာအဲအိတ်တော့မှအကောင်မှမြင်အတန်မှကြားပြီးလဲပင်လာညှစ်တော့တာပဲဟဲ့ငါလဲအိတ်ရလေးမှပြီးပြေးလာတာပါပဲကွာဒါဆိုအဲ့ဒီအုတ်ကူထဲမှာမြုပ်ထားတဲ့လူကမချွတ်သေးတာလားမသိဘူးနော်ဦးလေးပြီးတော့တုတ်အုတ်ကူပေါ်အိတ်တာမကြိုက်လို့ခြောက်တာဖြစ်မယ်ဗျအေးပြင်နိုင်မယ်ကွာသူ့နေရာကိုငါတို့ကသွားပြီးနှောက်ရှက်မိတယ်လို့ဖြစ်သွားတာဖြစ်မယ်မိမအုပ်ဘူးဖြစ်လို့ငါတို့ကောင်တွေအိတ်တာမကြိုက်လို့လားမသိပါဘူးကွာဦးလေးကလည်းဗျာပောက်ပောက်ရှာရှာထိုးထိုးပြောရင်မှမွေးရသဘောထားကတဲ့အိတ်မိတဲ့အုပ်ကူလေးနှလုံးအချောင်းကိုတွေးတော်ရင်တူဝီးနှစ်ယောက်လုံးငြိမ်သက်သွားပြီးကာသမဘုရားအမတ်တရားများစွာထဲမှာတစ်ခုအဖြစ်တစ်သက်လုံးမမေ့နိုင်ခဲ့ရတဲ့ညတညအဖြစ်မှတ်တမ်းတင်မိခဲ့ပါတော့တယ်အပိုင်ကိုသူနဲ့ကြားမှတိုက်တိုက်ဆိုင်ဆိုင်လေပင်လင်းကြီးလေးတွေခတ်သက်သက်တိုက်ခတ်နေတဲ့ညနေခင်းရဲ့တာယာလှပတော့အချိန်အခါလေးမှာတင်မာထီလူမတက်ရှေလျားလှတဲ့စံနွယ်ပိုင်ရှင်မိမပြိုလေးတယောက်ကကာသမားတွေအိမ်အတွက်ဝကတ်တွေအများဆုံးဝယ်ယူလိရှိတဲ့ဝကတ်တန်းဟုခေါ်တွင်ပြီးစိုင်တန်းရှေများရှိတဲ့နေရာအကျော်လေးမှာရန်ကုန်မန္တလေးလမ်းအတိုင်းစပိန်တစည်းကိုတောင်မမြောက်ဖက်သို့ဦးတည်ကစီးနှင်းလာခဲ့ပါတယ်တရားလာပါတော့ညနေခင်းလေးမှာစံနှများဝဲပြန်လူးလုံရင်စပိန်စီးလာနေတဲ့မိမျိုးလေးတယောက်ကိုမြင်ရသူအဖို့မှာတော့ပကြီကတစ်ချက်အလားပင်ထင်မှန်မှားလာအောင်ကိုလာပါလုံးနေပါတယ်ဒါပေမဲ့မကြမီအချိန်ထွင်းမှာတော့ပန်ဝန်းကျင်တစ်ခုလုံးအယုတ်ဆုံးအကြီးတန်းစေတဲ့ဖြစ်ရက်တစ်ခုဖြစ်တဲ့တော့မျိုးကိုဒိုစင်ကမြေသူတူတယောက်မှရိမ့်မိခဲ့ခြင်းမရှိကြပါဘူးတူတူဝအောင်မီအောင်ခက်ချမ်းချမ်းမောင်းနေလာတဲ့ကောင်မပါသောခါလီမတော်ကားတစ်စင်းကတောင်ဘက်မှာမြောက်ဖက်အရက်စီသို့ဦးတည်ပြီးကာနစီရှောင်းယုံသာရှိတဲ့ဟိုင်ဝေးလမ်းပေါ်မှာအရှင်ပြင်းပြင်းနဲ့ခရီးနှင်လာနေပါတယ်။ဒူကားကစမိတ်စီးနေတဲ့မင်းမပြိုအနားရောက်တော့မြောက်ဖက်မှာတောင်ဘက်သို့မောင်းနေလာတဲ့အိစီကားငယ်လေးတစ်စီးနဲ့မျက်နှာချင်းဆိုင်အတွေ့မှာဒူကားကြီးမှမင်းမပြိုဤစပိန်စီးရဘက်သို့ကတ်ကအရှင်မလျှော်ပဲရှောင်းလိုက်ပါတယ်။အဲ့ဒီချိန်မှာပဲထင်မှန်မထားတဲ့အဖြစ်အပျက်တခုကဖြစ်ပေါ်လာပါတော့တယ်။ကာလီကားကမမပြိုအနာကတ်ရှောင်ပြီးအရှင်ပြင်းပြင်းမောင်းနေလာတဲ့အရှင်ကြောင့်ပန်ဝန်းကျင်ရှိလေရုပါလောက်ကရမ်းသွားသည့်အရှင်ဖြင့်ဘာလျာချထားတဲ့မမပြိုလေးရဲ့သပင်တို့လွင့်ပြန်ရှုပ်ထွေးကကားရဲ့ဘော်ဒီအစိတ်အပိုင်းတို့နဲ့သွားရောက်ညှိတွေ့ရစ်ပတ်မိတဲ့အပြင်ရင်ရင်သွားတဲ့သပင်ကြောင့်ကားဘိတ်အောက်သို့တရွတ်တိုက်ကဝင်ရောက်သွားပါတော့တယ်။ဒါကြောင့်ကားဆီကလည်းဗရေအုပ်လိုက်ပေမဲ့ကားကတော့ဝါးနှစ်ရိုက်အကွာသို့တရုတ်တိုက်ကပါသွားခဲ့ပါတယ်။ဘိုးကြီးစိုးရကတော့မင်းမပြူကကားဘိန်အောက်အရောက်မှာဗရိမီကတရုတ်တိုက်ရှက်ထိုးပါသွားတာကြောင့်ကားဘိန်အောက်ရောက်သွားတဲ့ကန္နာကိုကပြပြပြီးရစရာမရှိအောင်စုပ်ပြတ်တက်သွားခဲ့ပါတယ်။ကောင်းသည်လေလေဘေးမှနေပြီးပြက်ထွက်ကပုံပယ်ပြီးကားဘော်ဒီနဲ့ချိတ်မိတော့သပင်တို့ကလည်းဥယျာဉ်ပြားမှာတချွတ်တဝဲလန်ထွက်ကမရှိတော့ပါဘူး။ဘန်ဝချင်းမှာအမေရိကန်များအသီးသီးထွက်ပေါ်လာခဲ့ပါတယ်။ညမကြမီအချိန်တွင်းမှာတော့တာဝင်သည့်ပြည်သူများမှတရင်ပေးပို့မှုကြောင့်ရဲကားများနဲ့စစ်ရုံကောင်းများရောက်လာကဓာတ်ပေါ်ရီနဲ့အခင်းဖြစ်ရရင်တို့အားစကန်းသူခေါ်ဆောင်သွားပါတော့တယ်။ဘဝင်းချင်းမှာတော့လူတချို့ရဲ့စမြုပ်ပြန်ပြောဆိုမှုများမှအပပဂရိပြန်လဲတိတ်ဆိတ်သွားခဲ့ပါတယ်။အသူရင်နေမင်းကြီးတည်လဲလောကကြီးကိုမျက်ွယ်ပြုတ်ကအနောက်ဂေါ်ရာကျွန်းသို့ယွန်းစာပြုတ်နေပါပြီ။ငါတို့ပြုတ်ပွေမိထမင်းစားပြီလား။နေလဲကစားထားတာအယံ့များတော့လို့တိတ်မစားတော့ဘူးဗျ။ဦးလေးဆိုင်စားလိုက်တော့လေ။အေးပါကွာ။ဝကတန်းကြတော့အိမ်ဖို့ဝကလည်းဝယ်ရင်တခါတော့ဓမင်းစားလိုက်တော့မယ်။ထိုစကားများကိုပြောနေကြသူများကတော့ဦးကျော်နဲ့အလုံးတရားမဲနေတော့အသားအရည်ပိုင်ရှင်ဖြူပွေးတို့နှစ်ယောက်ပဲဖြစ်ပါတယ်။ဦးကျော်နဲ့ဖြူပွေးတို့နှစ်ယောက်သားစကားတပြောပြောနဲ့မောင်းလာကြတာကဝကတန်းကိုပင်လှမ်းမြည်နေရပါပြီ။ဟာဦးလေးဒီနေ့ကြောက်မှာပဲကားတွေကများလိုက်တာဗျာ။ဆန်ရှိမှလည်းအပြေပဲရက်ဆန်နေရကိုမရှိဘူး။တန်းနေတာပဲကားတွေက။အေးကွာဟုတ်တယ်ဟာ။မတက်နိုင်ဘူးဟေ့ရှင်နာလွတ်တဲ့နေရာလေးကြောရက်လိုက်မယ်မင်းလဲထမင်းမစားတော့ဘူးဆိုတော့ကားဆောင်ရင်နေခဲ့လိုက်လीဟုတ်ကဲ့ဦးလေးဦးလေးပဲသွားစားလိုက်လीကျွန်တော်ကားအောင်မှာပဲစောင့်နေခဲ့လိုက်တော့မယ်န
နှုတ်သားစကားပြောရင်းနဲ့ကားရရနေရာရှိုင်းမောင်းလာလိုက်တာဆိုင်နဲ့ခက်လက်လက်အနေငယ်မောင်ရိပ်ကျနေတဲ့အပင်ကြီးအောက်မှာနေရာရရွေရက်လိုက်ပါတယ်အဲ့နာဦးကျော်လည်းဖြူပွေးအားကားဆောင်ထားခဲ့ကဓမင်းဆိုင်သို့ဆင်းသွားခဲ့ပါတယ်ညမှာမှဖြူပွေးတရားကားဆောင်ရင်ကြံခဲ့ပါတယ်ကဲဦးလေးလည်းဓမင်းသွားစားပြီဆိုတော့ခဏလောက်တော့နှက်လိုက်အောင်မယ်ဖြူပွေးလည်းတယောက်တည်းတွေးရင်ခုံနောက်မီကိုနောက်သို့အနေငယ်လှန်ချကမီလာရင်မှမျိုးလုံးမိတ်ကအိတ်ဖို့ပြင်လိုက်ပါတယ်။မင်းမင်းနဲ့အိတ်ပေါ်လူပြောခင်အချိန်လေးမှာတော့ဒူးဆန်းနဲ့ကြောက်မဲ့ဖွယ်အတန်တခုကိုစတင်ကြားလိုက်ရပါတော့တယ်။တိတ်ဆိတ်ငိမ့်တက်နေတဲ့ညာဦးရက်ကိုဖောက်ထွင်းပြီးထွက်လာတဲ့ငိုတန်ကြီးကဖြူဖွေးရဲ့လက်စီအတွင်းသို့ငလီလှုပ်တည်ပမာတုံလုံးချောက်ချားစရာဝင်ရောက်လာခဲ့ပါတယ်။ဖြူဖွေးတောင်ချစ်သင်းမွင်းကြီးနေပါတဖြည်းဖြည်းနဲ့ထောင်ထလာပြီးတကူတည်းညီးတွားရေရွတ်နေမိပါတယ်။ထို့နောက်ဘာသာများဆက်ကြရမလဲဟုနားစွင့်ထားတော်လဲနောက်ထပ်အတန်ဆက်မကြရခဲ့ပါဘူးဒါကြောင့်ကြောက်ရွံ့မှုအနေငယ်လျှော်သွားပြီးတဖန်ပြန်အဲ့ရအတွက်ပြင်လိုက်ပါတယ်အဲ့ဒီချိန်မှာပဲဆူဆူရှာရှာနဲ့အော်ဂလီစံပွဲရာကောင်းသောသွင်းညီနဲ့နဲ့အတူပုံဟောင်းနန်းစော်နေတဲ့လူသေးညီနန်းကြီးကပြွေဝင်နှာခေါင်းထဲသို့ထိတ်လန့်အော်အန်ခြင်းစရာအလူရဲ့တိုးဝင်လာပြန်ပါတယ်ကြောက်ရွံ့ထိတ်လန့်စိတ်ကဒုတိယအချိန်မြောက်ပြွေဝစိတ်ထဲသို့ပြေးဝင်လာပြန်ပါတယ်အခုခါတော့အဲ့ချင်းစိတ်များပါချက်ပြောက်ငှက်ပြောက်ပျောက်ကုန်ပါတော့တယ်နှာခေါင်းကိုရှုံ့မှရှုံ့မှလုံရင်အနက်ခံကြည့်မိလိုက်ပါတယ်ထို့သောအနက်လာရနေရာကိုမသိစိတ်ကရှာကြည့်နေချိန်တွင်ပဲချောက်ကအကွက်တဲ့အတန်ကြီးကထွက်မှန်ထွက်ပေါ်လာပြန်ပါတယ်ဒီဝုဒ်တောင်ချက်တင်းမွင်းကြီးတွင်ကခေါင်းမိုးတွေပါထောင်ထကုန်ပါတယ်ကြောက်ကြောက်နဲ့ကားတကားမှန်များကိုအမြန်တင်လိုက်ရပါတယ်အဲနောက်စောင်းတထဲကိုယူပြီးခေါင်းမိုးလုံးအောင်ခတ်တင်းနှချုံကမျက်စိကိုစုံမရင်အိပ်ပျော်ဖို့အတွက်စူးစားပါတော့တယ်ဒါပေမဲ့ခဏကြာတော့ဖြူဖွေးရဲ့နားထဲကိုမိမတယောက်ရဲ့ငုံကြီးတန်ကထပ်မံကြားလိုက်ရပြန်ပါတယ်အထူအတန်ကြီးကတဖြည်းဖြည်းနီးလာသလိုတဖြည်းဖြည်းလည်းအတန်ကျဲလောင်လာခဲ့ပါတယ်ဖြူဝစ်တယောက်ခေါင်းမူလုံးအောင်ခြုံထားတဲ့ဆောင်းထဲမှာချွေးသီးချွေးပေါများထွက်ပြီးတကူလုံးရေချိုးထားသလိုထွက်နေပါတယ်ကြောက်စိတ်ကြောင့်လူတကူလုံးလည်းနတ်ပူးသလိုတုံရင်နေခဲ့ပါတယ်ဒါပေမဲ့ဘလို့ပဲကြောက်နေစေကံဘူးလူသဘောတဘာဝအရအတန်ထွက်ပေါ်လာရကိုကြည့်ကျင်သောစိတ်ကလည်းစောင့်ပဲ၍ကြည့်မိအောင်တွန်းအားပေးနေခဲ့ပါတယ်။ဒါကြောင့်ဖြူဖွေးလည်းခြုံထားသောဆောင်ကိုအသာဖယ်ပြီးအတန်လာရကိုကြည့်လိုက်မိတော့ကားရီပါပဲချမ်းရှိကားမှန်ပရင်ပောက်ကိုလာရောက်ရိုက်ခတ်နေတော့ရှည်လျားတဲ့စံရွယ်အချို့နဲ့အတူပြတ်ထွက်နေသောနှာခေါင်းအပြင်သို့ထွက်ကြနေသောမျက်လုံးနဲ့အတူလက်ပင်အောက်ပိုင်းမှာပါသောဥကောင်တစ်လုံးအားတွေးလိုက်ရပါတော့တယ်။ဖြူဖွေးလည်းတရေဟုအော်ရန်ပါစပ်ဟားလိုက်ပါတယ်။ဒါပေမဲ့ဖြူဖွေးအော်တဲ့ဟာလေချောင်းထဲမှာတင်တစ်ဆုပျောက်ွယ်သွားခဲ့ပါတယ်။အဲဒီချိန်မှာပဲထမင်းစားသွားတဲ့ဦးကျော်လည်းပြန်ရောက်လာပြီးကားတကားကိုဆွဲဖွင့်လိုက်တော့ဖြူဖွေးတယောက်ကားပေါ်မှာလွှဲကနေခုံချဖို့အတွက်ပြင်နေတာကိုတွေ့လိုက်ရပါတယ်။ဦးကျော်လည်းဖြူဖွေးအင်ကြီးကော်လန်စကိုနောက်မှလှမ်းဆွဲထားလိုက်ပါတယ်။မတူဘာဖြစ်တာလဲဟာမဘဲသွားလို့လေ။ဟာဦးလေးတဲကြီးဗျတဲမကြီးခေါင်းပြကြီးဗျခေါင်းနဲ့ဦးရီအတွက်လက်ကြီးလေထဲမှာစပင်းတွေကကားမန်ကိုလာရိုက်နေတာဗျ။ဟေးဘယ်မှာတော့ဟာဘယ်မှာလဲ။ဟိုမှာလေဟိုမှာဟာမရှိတော့ဘူးဗျ။ဟာခုနကတော့ရှိသေးတယ်။ဟေးဟုတ်လားမလူမင်းတကယ်တွေ့ရတာလား။ဟုတ်တယ်ဦးလေးရကျွန်တော်တကယ်တွေ့ရတာပါဗျာ။တဲရဲ့လူတော်တခါတည်းမအောင်နိုင်ဘူးမြင်လိုက်တာနဲ့ထစ်ထစ်ပြီးတော့ရှေ့ဆက်အောမရတာအတန်တော့ထွက်မလာခဲ့ဘူး။ဦးလေးတကားဖွင့်လိုက်မှထွက်ပြေးဖို့အတွက်တတိဝင်းလာတာဗျ။အေးငါလဲဓမင်းစာရောက်လို့ဓမင်းမပြီးတလုံးနှလုံးစားသေးတယ်။ဆိုင်ရှင်တော်ဘူးကငှမိတာတော့စပယာရောမမြင်ပါဘူး။ကားရောဘဲနာရက်ထားတာလည်းမိတော့ငါလဲစပယာကဘိုက်မစားလို့မစားတော့ဘူး။ကားပေါ်မှာစောင့်နေမယ်လို့ပြောတာ။ပြီးတော့ကားကလည်းကားရန်ရှင်းနေတော့ရက်စရာမရှိလို့ဟိုးရှင်နာကကိုကိုဘူးကြီးအောင်းနာမှာရိုက်ခဲ့တယ်လည်းပြောရော။တော်ဘူးကအဲ့ဒီအပင်နာမှာညနေကကောင်းပါလေးကားကြိတ်သေးတာခေါင်းတခြားကိုတခြားပဲဥရီဆိုလဲအထွေးလိုက်အပုံလိုက်နေတယ်။ရှင်းပြီးတော့တော့တိတ်မကြသေးဘူးတဲ့။ငါလဲအဲ့လိုပြောတာနဲ့မင်းကိုချက်ချင်းအမတ်ရွားတာကွာမင်းကြောက်နေမှာဆိုလို့ထမင်းတော်စစ်မစားပဲပတ်ဆက်ရှင်းပြီးမင်းစီတန့်ပြန်လာတာဒီရောက်တော့မင်းကတွေ့တော်နေပြီဟုတ်လားတိုင်လဲတိုက်ဆိုင်ပါပဲကွာဟုတ်ပါဦးလေတကယ့်ကိုတိုက်တိုက်ဆိုင်ဆိုင်ပါဗျာလာပါဝါရအောင်ဗျာကြာကြာရက်နေတစ်ခါပြန်လာနေဦးမယ်အချိန်နဲ့မကောင်းဘူးဗျာဦးကျော်နဲ့ဖြူဖွေးလဲကားပေါ်သို့ခက်သွက်သွက်ပြန်ပြေးတက်ခါမောင်းထွက်လာခဲ့ပါတော့တယ်ဖြူဖွေးကတော့ကားပြင်ဘက်ကိုညအမောင်ချီရင်ဘယ်နေရာကများကောင်းပြတ်ကြီးပေါ်လာပါလိမ့်ဦးမလဲလို့တွေးရင်ကြောက်လန့်စိတ်နဲ့တူငိန်သက်စွာလိုက်ပါလာခဲ့ပါတော့တယ်အားလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ
ကျွန်တော်အခုစာရန်လေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးတယ်လို့နောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပြရစီခင်ဗျာအားလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခင်ဗျာ